အားလုံးပဲမင်္ဂလာပါအခုဘာပြောပြမလဲဆို Photoshop သင်ခန်းစာလေးစပြီးတော့ပြောပြကြည့်မယ် Photoshop သင်ခန်းစာလို့ပြောတဲ့အခါမှာ design ဘက်ကိုသွားတာမဟုတ်သေးပါဘူးဒီ Photoshop ကိုလုံးဝအသုံးမပြုတတ်သေးတဲ့လူငယ်တွေအတွက်ကိုပဲယူရတာဖြစ်ပါတယ် document အသစ်ဘယ်လိုခေါ်လဲပြီးတော့ဘယ်လိုပုံစံမှန်ခေါ်မလဲပေါ့နော် new ကိုနှိပ်ပြီးတော့ဖြစ်ပေါ်လာတဲ့ design တိုင်းကိုလက်ခံချင်လက်ခံယူလိုက်တာမျိုးမဟုတ်ပဲနဲ့ကိုလိုချင်တဲ့ပုံစံမျိုးကိုဘယ်လိုယူရမလဲဆိုတော့ကျွန်တော်ပြောပြပေးမှာဖြစ်ပါတယ် Photoshop လေးစဖွင့်မယ်အခုလိုဖွင့်လိုက်ရင်မကြာခင်ကအသုံးပြုထားတဲ့ပုံလေးတွေကိုတွေ့ရမှာဖြစ်ပါတယ်အဲဒီကနေပြီးတော့ပြန်ခေါ်သုံးလို့လည်းရပါတယ်ယူသုံးချင်တဲ့ပုံကိုတစ်ချက်နှိပ်လိုက်ပါအဲဆိုအဲဒီပုံလေးတွေပွင့်လာမှာဖြစ်ပါတယ်အဲ့လိုမဟုတ်ဘဲနဲ့အသစ် create new ကိုနှိပ်ချင်တယ်ဆိုလည်း create new ကိုနှိပ်လိုက်ပါအဲ့ဒီကနေပြီးတော့အသစ်တွေဖန်တီးလို့ရပါတယ်ဒီထဲမှာသူပေးထားတာတော့အစင်သက်တွေအများကြီးပေးထားပါတယ်เนาะဒါကတော့ကျွန်တော်မကြာခင်ကအသုံးပြုထားတဲ့ကိုစိတ်ကြိုက်ကိုခေါ်တဲ့ site တွေလည်းရှိမယ်တခါတလေ Photoshop ကတတ်မှတ်ပေးထားတဲ့site လေးတွေနဲ့ယူတာလည်းရှိတတ်ပါတယ်เนาะ print ထုတ်မဲ့လူတွေတဲကြတော့ဒီ print ဆိုတဲ့အပိုင်းလေးတော့ဝင်လိုက်ပါ print ထဲမှာ print ထုတ်လို့ကောင်းမဲ့ site တွေဖြစ်တဲ့ဒီ A4 တို့ legal တို့ letter တို့เนาะပြီးအများကြီးရှိပါသေးတယ်เนาะ A3 တို့ဘာလို့ရှိပါသေးတယ်အဲ့ဒီအတိုင်းကိုနှိပ်ပြီးတော့ယူမှဆိုရင်ဒီဘက်က site လေးတွေတန်းပြောင်းသွားတာကိုလည်းတွေ့ရပါမယ်အဲ့လိုမဟုတ်ဘဲနဲ့ add illustration အတွက်ကိုနှိပ်မှဆိုရင်လည်းနှိပ်လိုက်ပါတစ်တော် site နဲ့ resolution တွေကိုတခါတည်းသတ်မှတ်ထားပေးပါတယ်เนาะဥမာဒီလို site မျိုးယူမယ်ဆိုရင်1000 page ပတ်လဲပါ1000 page ပတ်လဲကမှ resolution 300နဲ့ပါအဲ့ဒီမှာ illustration ပုံစံတော့ဆွဲလို့ရပါတယ် website အတွက်ကိုပုံစံလေးဆင်ထားမယ်ဆိုရင်လည်း web ဆိုတဲ့နေရာလေးတွေကိုဝင်ပါအဲ့ဒီကနေပြီးတော့တင့်တော်တဲ့ site လေးတွေကိုပေးထားပါတယ်တင့်တော်တဲ့ resolution လေးတွေကိုလည်းတခါတည်းချိန်ကြည့်ထားပေးတာဖြစ်ပါတယ်เนาะအဲ့လိုမဟုတ်မနဲ့ကျွန်တော်တို့က internet ပေါ်ကနေအခြေခံပုံတစ်ပုံယူထားခြင်းနဲ့ပြီးတော့မှအဲ့ဒီပုံကိုအခြေခံပြီးတော့ design တွေလိုက်ဆွဲကြည့်ခြင်းနဲ့ဆိုရင်internet ကနေရှာကြည့်လိုက်ပါเนาะပုံလေးဥမာဒီပုံလေးကြိုက်တယ်ပေါ့ဒီပုံလေးဆိုရင် click ထားလိုက်ပါထားလိုက်ပြီးတော့ right click copy ယူလိုက်ပါเนาะ copy ယူပြီးသွားရင် Photoshop တွေကိုပြန်သွားလိုက်ပါ Photoshop တွေပြန်သွားပြီးတော့เนาะဒီမှာပုံစံမှန်ဆိုဒီလိုအနေထားပေါ့เนาะအဲ့ရနေပြီးတော့ new နေလိုက်ပါ control m ဒါမှမဟုတ် create new ကိုနေလိုက် copy ယူပြီးချင်းမှာပဲသူကဘာပြလဲဆိုတော့ width တွေ height တွေ page တွေ resolution တွေကတန်းပြပေးပါတယ်ကျွန်တော်တို့ဘာမှတစ်ခုမှပြင်ကြမလို့အဲ့ပုံနဲ့ quality site ကြအောင်တခါတည်းလောက်ထားပေးတာတွေ့ရပါတယ်เนาะဒီမှာလေ643 page 431 page resolution 80နေပါဟုတ်တာမဟုတ်တာကိုကျွန်တော်တို့ create နေကြည့်လိုက်မယ်ပြီးတော့ control v နဲ့ခုန copy ကူးလာတဲ့ပုံလေးကိုထည့်လိုက်ပါမယ်ဒါဆို quality ကြသွားတော့တွေ့ရလိမ့်မယ်ဒါကတော့တနည်းပါကိုစိတ်ကြိုက်ကိုဆင်ချင်တယ်ဆိုရင်တော့ဒီဘက်အပိုင်းလေးကိုအသုံးပြုရမှာဖြစ်ပါတယ်ဒီနေရာလေးမှာကျတော့ကျွန်တော်တို့ symbol design ရဲ့နာမည်လေးတွေကိုရေးထားလိုက်ပါကျွန်တော် AD လို့ရေးလိုက်ပါမယ်နော် AB ဆိုတော့ advertising သဘောကိုကျွန်တော်ပြောပြတာပါအဲ့ဒီကနေပြီးတော့ကျွန်တော်တို့လိုချင်တဲ့ page ကိုဒီထဲမှာရိုက်ထည့်လိုက်ပါဥပမာ1000 page ဆို1000 page ပါ1080ဆိုတော့1080ရိုက်ထည့်လိုက်ပါဥပမာ2040 page ပတ်လဲဆိုလဲ2040 page ပတ်လိုက်ကိုရိုက်ထည့်လိုက်ပါအဲ့လိုရိုက်လိုက်ပါနော်ပြီးတော့မှ resolution ကတော့300ထားလိုက်ရပါတယ်ဒါမှမဟုတ်ကျွန်တော်တို့အဲ့လို2040 page နဲ့သုံးချင်တာမဟုတ်ဘူးနော်2040 page သုံးချင်တာမဟုတ်ဘူးငါလည်းမပတ်လည်းပဲလိုချင်တာဆိုအင်ချက်ကိုနှိပ်လိုက်ပါအင်ချက်ကိုနှိပ်လိုက်ပြီးတော့ငါပတ်လည်းလို့ရိုက်လိုက်ပါငါအဲ့လိုနှိပ်လိုက်ပါဒါဆိုရင်အင်ချက်ဖြစ်တဲ့အတွက် unit မှာအင်ချက်ဖြစ်တဲ့ဒီမှာငါနေရင်အဲ့ဒီကိုခေါ်လိုက်တဲ့စာရွက် design လေးရဲ့ site ကဘယ်လောက်လာမလဲဆိုတော့ငါလည်းမှရလာမှာဖြစ်ပါတယ်တခုတော့သတိထားဖို့တော့လိုတယ်ပေါ့နော်ခလေးလေးတွေလောက်တာကွန်ပျူတာနေသွားတာတို့ design မတရားကြီးသွားတော့ဖြစ်တတ်ပါတယ်ဥပမာခုနကျွန်တော်က2040တို့เนาะဒါမှမဟုတ်ပြည်တဲ့1500ပတ်လေတို့ဘာနော်တခုခုပေါ့1080ပတ်လေတို့ခေါ်ရင်139လို့ခေါ်လိုက်မယ်ပေါ့နော်အဲ့လိုမျိုးဆိုရင်139ဒါဆိုရင်ဒီ site ကဘာဖြစ်သွားပြီလဲဆိုတော့ site မတရားကြီးသွားပါပြီနော် site မတရားကြီးသွားပါပြီအင်ချက်ပေါင်း1000ကျော်ပါတယ်လက်မ1000ကျော်တော့မှရှိပါတယ်နည်းနည်းတော့ site မဟုတ်ပါဘူးနော်အဲ့ဒါကြောင့်မလို့ကလေးတွေကအဲ့လိုနှိပ်ပြီးတော့ create နေတတ်ပါတယ်အဲ့လိုနှိပ်လိုက်တဲ့ဆိုရင် site ကြီး design ရမတရားကြီးသွားပြီးတော့ print ထုတ်ရင်အဆင်မပြေတာတို့ဘာလို့ဖြစ်တတ်ပါတယ်နော်အဲ့ဒါကြောင့်မလို့ဒီ unit လေးကိုတော့အသေးချာချိန်ထားပေးပါ page ထားတဲ့ဆို page ထားလိုက်ပါ inch ထားမယ်ဆို inch ထားလိုက်ပါ point ထားမယ်ဆို point ထားလိုက်ပါ meter ဆို millimeter ဆို millimeter ထားလိုက်ပါနော်
A4 size ခေါ်မယ်ဆိုရင်တော့print ထဲမှာတိုက်ရိုက်ရှိပါတယ် A4 size ဆိုတာဒါပေမဲ့ကျွန်တော်ကတစ်ခါတလေရအဲ့လိုမခေါ်မဲ့နဲ့ size လေးတွေရိုက်ထည့်ပြီးတော့ A4 size ခေါ်ချင်တာဆိုမီလီမီတာမှာ1.3မီလီမီတာ1.9မီလီမီတာလို့ရမှာဖြစ်ပါတယ်เนาะ1.3 1.9ဒါကမီလီမီတာဖြစ်ပါတယ်အဲ့ဒါကပါလေ inch ပါ1.3မီလီမီတာ1.9မီလီမီတာက A4 size ဖြစ်ပါတယ်เนาะ resolution ကတော့ကိုထားကျွန်တော်ထားပါအခုဥပမာကြော်ညာဒီဇိုင်းအတွက်ပဲလုပ်မှဆိုရင်ဥပမာ9လက်မှပတ်လေပဲလုပ်မှဆိုကြပါစို့ဒါဆို inch ပြန်ထားပါ9လက်မှထားလိုက်ပါနော်9ဒါဆိုလက်မှက9လက်မှဖြစ်သွားပါပြီ resolution ကိုလည်း300ထားခြင်းထားပါ color mode မှာရောကျွန်တော်တို့အများအဖြစ်က RGB ထားတာများပါတယ် RGB ထဲမှာ print ထုတ်ရင်အဆင်မပြေဘူးတော့เนาะ color အယောင်မှန်မှန်လို့ပြောကြတာရှိပါတယ်အဲ့ဒါကိုလည်းဒီcolor ရဲ့ကုတ်တွေမှာပေါ့နော်CN1K နေရာလေးမှာ9နဲ့စားလို့ပြတ်တဲ့ကိန်းကနန်းတွေထပ်ပြီးတော့ဒီဇိုင်းဆင်ထားမယ်ဆိုရင် printer ကလိုက်လို့မီတယ်ဆိုပြီးတော့ CI တွေရဲ့မျက်ဝယ်မှုကနေပြီးတော့ကျွန်တော်တို့သိထားရရှိပါတယ်အဲဒါကြောင့်မလို့CN1K ဆိုတဲ့နေရာလေးမှာ9နဲ့ပြတ်တဲ့ကိန်းကနန်းတွေပဲလိုက်ထည့်ပါဘောနော်ကျွန်တော်ခဏနေပြပေးပါမယ်ပြီးတော့ဒီ background content မှာကြတော့ white ပဲကျွန်တော်တို့ထားတာများပါတယ်တစ်ခါတလေလေးဟားနဲ့ပုံစံမျိုးနဲ့ပဲလိုချင်တဲ့ဆိုရင်တော့ transparent ကိုထားတာဖြစ်ပါတယ်ဒါမှမဟုတ်လဲကိုယ်စိတ်ကြိုက်ကာလာရောင်လေးထားတာရှိပါတယ်เนาะတချို့ဒီဇိုင်းတွေကြောင့်နောက်ခံကိုအနီအောင်စစ်စစ်ပဲထားပြီးစာသားကိုရအဝါတွေနဲ့အဖြူတွေနဲ့စသဖြင့်ပေါ့နော်အဲ့လိုခိုင်းတာရှိတတ်တယ်အဲ့ဒါမျိုးဆိုရင်လည်းအတွင်းထဲမှာသွားပြီးတော့ပြင်လို့ရတယ်ဒါပေမဲ့အဲ့လိုမဟုတ်မယ်လေစာရဲ့အစ်စ်ခေါ်ချင်းမှာပဲကိုလိုချင်တဲ့အရာ background color တခါလေးလိုချင်နေဆိုရင်တော့ဒီနေရာလေးမှာနှိပ်ပြီးတော့ကိုလိုချင်တဲ့အရာတခါလေးသတ်မှတ်ထားလို့ရပါတယ်ဒါပေမဲ့ကျွန်တော်တို့လက်တွေ့အများဆုံးကတော့ကျွန်တော်အဖြူပဲထားတာဖြစ်ပါတယ်အဖြူထားပြီးတော့မှကိုလိုချင်တဲ့အရာကိုပြန်ပြောင်းပေးတာဖြစ်ပါတယ်နော် create ကိုနှိပ်လိုက်တော့မှရပါပြီဒါဆိုစာရဲ့အဖြူလေးတည်းရလာပါပြီအဲ့ဒီကနေပြီးတော့အရာဖြစ်ထည့်ရမှာတော့ရှိတတ်တယ်လေနော်ခုနကျွန်တော်တို့ပြောပြလာတဲ့အပိုင်းတွေမှာတစ်ပိုင်းလေးပါလာတယ်ဘာလဲဆိုတော့ RGB နဲ့ CN1K ဆိုပြီးတော့ရွေးကြလေး color mode လေးရှိတယ်အဲ့ဒါ RGB ကကြတော့ဒီဇိုင်းစင်ပိုကောင်းပါတယ်အရောင်လေးလည်းပိုလာပါတယ် print ထုတ်မဲ့ဆိုရင်တော့အများကြီးပြောကြတာတော့CN1K နဲ့ပဲထားပြီးတော့သုံးပါလို့ပြောကြတယ်ဒါပေမဲ့ CN1K မှာလုတ်ပိုင်ခွင့်မရတဲ့အရာတချို့လေးတွေရှိတတ်တယ်ပေါ့နော် CM1K မှာထားမယ်နဲ့ RGB ထားပြီးတော့သုံးတာတော့ပုံမိုက်တယ်ကာလာရွေးချယ်တဲ့အခါမှာ printer မထုတ်နိုင်မှာတော့ဘာလို့ကိုတချို့လူတွေစိုးရင်ကြတယ်ကျွန်တော်တို့လည်းစိုးရင်ခဲ့ဘူးတယ်ဒါပေမဲ့ကျွန်တော်လေ့လာလာတဲ့အခါမှာဆရာတချို့ပြောတာကတော့CM1K ကုတ်မှာ9နဲ့ပြတ်တဲ့ဟာကိုထားပြီးတော့စားမယ်လို့ကျွန်တော်ပြောခဲ့ဘူးတယ်နော်အဲ့ဒါလေးကဘယ်လိုလုပ်တာလဲဆိုတော့ဒါလေးကိုပြောတာပါတခုပေါ့နော်ဒါလေးတော့မဟုတ်ဘူး fault လဲ fault ဒီကာလာဆိုလဲကာ full ground ကာလာဆို full ground ကာလာပေါ့နော်ဒီအနောက်ကဟာလေးပေါ့နော်ကျွန်တော်တို့ဒီရောင်လေးကြိုက်ပါတယ်ဒီရောင်လေးဆိုပြောမယ်ဆိုဘာဖြစ်နေလဲဆိုတော့86ဖြစ်နေပါတယ်86အနည်းဆုံးက85ဖြစ်ပါတယ်20ဖြစ်ပါတယ်ဒါ4ဆိုရင်9နဲ့စားလို့မပြတ်ပါဘူးအဲ့4ဆိုရင်ပြတ်တယ်ဆိုလို့9ပဲရှိပါတယ်9လို့ရိုက်ထည့်လိုက်ပါ okay နေတယ်ပါဒါဆိုဒီအရောင်က print ထုတ်လို့ရပါတယ် print ထုတ်လို့မရတဲ့အရောင်ပေါ့နော် CN1K ကလိုက်လို့မမီတဲ့အရောင်ဆိုရမ်းယူလိုက်ပါတခုကိုရမ်းယူပဲဥပမာဒါမျိုးဆိုရင်60ခွန်ကျွန်တော်တို့ပြောခဲ့ဘူးတဲ့ theory ရကပါလေ9နဲ့ပြတ်ကမယ်အခုချိန်မှာ9နဲ့မပြတ်ပါဘူး9နဲ့မပြတ်တော့60ခွန်ဖြစ်ပါတယ်ပြီးတော့ဒါ6ဖြစ်ပါ6ဆိုလဲ9နဲ့မပြတ်ပါဘူးအဲ့ဒါမျိုးဆိုရင်ယူလိုက်မယ်အရောင်ဖြစ်လိုက်ပါမယ်ဒီရောင်လေးဖြစ်နေပါအဲ့ဒါကို print ထုတ်လို့ရမရအရောင်ကိုပြန်စမ်းတက်ကြည့်ချင်း control y နဲ့နှိပ်ကြည့်ပါ control y လို့ဒီလိုအရောင်ထွက်ပါမယ်နော်ဒါ CM1K ကာလာပါ control y ဒါက RGB ကာလာဖြစ်ပါတယ်အားလုံးစင်ပြေကြပါစေခင်ဗျာ